မငရအားမင်္ဂလာပါရှင်ဒီနေ့ကတော့ခိုင်အလောက်မှာစားဖို့အတွက်ကုတ္တရိုတောက်နေလေးလာတောက်စားပြမှာဖြစ်ပါတယ်အရင်ဦးဆုံးကုတ္တရိုတောက်ကိုအနည်းလောက်ပါမယ်ထိုင်းဆော့ငရုတ်စီနှစ်စုံခရုတ်စီတစ်စုံပဲစီတစ်စုံငန်းပြရည်တစ်စုံစရကားရည်တစ်စုံနဲ့တဝက်တကြားတစ်စုံဟင်းခက်မောက်နည်းငယ်နှံ့အောင်ဇိုးနဲ့လည်းမှွေလိုက်ပါမယ်ဒီချက်မောက်ကိုစားတဲ့လောက်ထဲပါခဏဆက်ထားတဲ့အနည်းလေးတွေကျက်သွားအောင်ခိုင်လို့မီးလေးနဲ့ခဏလေးတည်လိုက်ပါမယ်အနည်းလေးကျက်သွားပြီဆိုတော့ခိုင်လို့ရင်နွေးတည်ပြီးကုတ္တရိုဖတ်နဲ့အသားလုံးတွေကိုတပြောင်းမှာဖြစ်ပါတယ်အရင်ဦးဆုံးခိုင်တော့စီချက်ထည့်ပါမယ်ခဏပျောက်လာတဲ့ပဲပင်ပေါင်းနဲ့ကစွန်ရွက်အသားလုံးပျောက်ထားတဲ့ဝတ်သားထည့်ပါမယ်ခဏဆက်ထားတဲ့အနှစ်လေးနှစ်စွန်းလောက်ခိုင်ထည့်လိုက်ပါတယ်ကြိုက်ထားတဲ့မြေပဲကိုကြိုက်တဲ့လောက်ထည့်လို့ရပါတယ်ဒီနေ့ကတော့ခိုင်အလောက်မှာနေ့လယ်စာစားဖို့အတွက်ပေါ့နော်ဒီကုတ္တရိုတောက်နေပဲသမီးဘူးထောက်မှာဖြစ်ပါတယ်မငရအားမင်္ဂလာပါဒီနေ့ပေါ့နော်ခိုင်ရလောက်မှာစားဖို့အတွက်ကုတ္တရိုတောက်လေးတောက်ထားတယ်ပေါ့နော်စားချင်းပြန်စားပါအောင်เชียร์ပဲကောင်းနေရပါ去烤下头的，老些个。当然了呗，大了。